တို့ကျွန်တော်ကဒီ75ကိုသွားမှာပေါ့နော်75ကလည်း 3-4 timing နဲ့တဲမှာပဲဖြစ်ပါတယ်အပေါ်ကျိုးတွေဆိုရင်တော့တချိုးနှစ်ချိုးလို့ပြောလို့ဆိုရင်တော့ဒီလက်ချောင်းတွေပဲအသုံးပြုမယ်ဒါပေမဲ့၄ချိုးနဲ့တွဲပြီးတော့ပါလာတဲ့နှလုံးသားတွေဆိုရင်တော့လက်မထည့်ပြီးတော့အသုံးပြုရမယ်နော်ဒါလေးကျွန်တော်တီးပြမယ်ဒါမျိုးပေါ့နော်ဒါကြောင့်လက်ချောင်းတွေမပြောင်းတော့ဘူးဒီလက်ဟိုအပေါ်ကျိုးတန်တွေကိုကျွန်တော်ကတော်ဒီလက်ညိုးနဲ့လက်ကလေးနဲ့ပဲတောက်လျှောက်သုံးရမယ်လက်မကတော့၄ချိုးတွေပါလာရင်၄ချိုးနဲ့၅ချိုးတွေပါလာရင်လက်မနဲ့တွဲသုံးမယ်နော်ဒါလေးကျွန်တော်တီးပြမယ်တစ်ချက်ပြောကြရှိတာဒီဒုတိယလိုင်းရဲ့ဒုတိယလိုင်းရဲ့ဒီစတုထဘားမှာ G နဲ့ B နဲ့ကဒီ B ကိုလက်မနဲ့သုံးတာပိုကောင်းတယ်ဘာလို့အတန်ပေါ်အောင်လို့ဒါနဲ့ဆိုင်ဒီကောင်ပိုပြီးတော့ကွဲပြရတယ်နော်ဒုတိယလိုင်းရဲ့စတုထပါနော်အဲ့နေရာတွေမှာနော်ဒုတိယလိုင်းရဲ့ဒီနောက်ဆုံးဘားမှာလည်းအဲ့လိုပဲဒုတိယလိုင်းနောက်ဆုံးဘားမှာလည်းနော်ဒါမှသွားလက်မနဲ့သွားဒါလေးတီးပြမယ် 3-4 တိုင်မင်းထဲမှာပဲဖြစ်ပါတယ် 1-2-3 ပါကောင်းပါလေအခု exercise 76ကိုဆက်သွားကြစို့ဒီမှာကျတော့ clock ကကျွန်တော်ကပို့ပြီးအလုံးကများလာပါဘော၄ဂျို၄လုံးဖြစ်လာတာပါเนาะပုတ်တဲ့ခါမှာလည်းဒီကျွန်တော်ကဒီလက်မနဲ့ဒီကောင်းနဲ့လက်ချောင်းနေနေက opposite way ပေါ့เนาะလက်မကအောက်ကိုဆိုက်တဲ့ချိန်မှာဟိုကောင်းနေကလက်ချောင်းနေကအပေါ်ကိုဒါမှမဟုတ်ကုတ်ရမှာဒါမှမဟုတ်ဒါမှကလန့်လိုက်တယ်ပေါ့เนาะဒါလေးကျွန်တော်ဒီကမဲ 3-4 timing နဲ့မှဖြစ်တယ်အထူးတည်းလေတော့ဒီမော်နီမရှိပါဘူးဒီအဓိကပါလဲဘာကိုယူဆရမလဲဆိုရင်ကျိုးဒီကျိုးက၄တန်ကော့ရဆိုဒီ၄တန်လုံးအတန်ရှင်းနေနေထွက်အောင်ဒီရမယ်အဲ့တော့ဘောနော်ဒါလေးတီးပြမယ်1 2 3ဒီမှာတချို့ဟိုအသေးစိတ်ချင်းပြစရာလေးတော့ရှိရဲသဘောကဘယ်လိုလဲဆိုရင်ဥမာဆိုတော့နောက်ဆုံးဒီနောက်ဆုံးခေါက်မရောက်ခင်เนาะအရှိမ E ခေါက်ပေါ့เนาะ E ခေါက်ကဒါမို့တီးပြီးတော့နောက်ဆုံးခေါက်သွားအဲ့လိုသွားတဲ့ခါမှာ E ခေါက်ကိုတီးပြီးတော့ A ခေါက်တီးတဲ့ချိန်မှာဒီ6ကျိုးတန်ကိုကျွန်တော်ကမလိုတော့ဘူး6ကျိုးတန်မှာကျွန်တော်ကဖျောက်မယ် A ခေါက်တီးရဆိုအဲ့တော့ E ခေါက်တီးပြီးတော့နောက်ဆုံးခေါက်ကိုချတဲ့ခါမှာ A ခေါက်လည်းတီးလက်မဒီဘေးသားနဲ့6ကျိုးပါကတ်ပြီးတော့ထိန်းအတန်တက်ပြီးတော့မှဒါမို့ A ခေါက်ကိုချလိုက်တာနော်နော်ဆိုတော့အဲ့တော့နော်အတန်တက်ပြီးမှအတန်တက်ပြီးတော့နော်အဲ့တော့တကယ်လို့အဲ့လိုမဟုတ်ဘူးဆိုရင်ကျွန်တော်ကဒီ6ကျိုးတန်ရကြံနေမယ်နော်အဲ့တော့ဒါမို့ကြံနေမယ်sorry ဒါ6ကျိုးတန်ကြီးကျန်တယ်အဲ့ဒါမရှင်းဖြစ်နေအတန်တရားအဲ့တော့ကျွန်တော်ကဒါလေးကျွန်တော်တီးပြမယ် 1 2 3ပြန်တီးပြတာပေါ့နော်
ခေါက်ပြန်ပြီးပြမယ်1 2 3မတ် exercise 77မှာကြတော့ခုနအပေါ်က76မှာတီးခဲ့တဲ့ chord တွေကိုပဲကျွန်တော်ကအပက်ဂျီယိုပုံစံနဲ့သွားတာပေါ့နော်အပက်ဂျီယိုဆိုတော့ကျွန်တော်တီးရတဲ့အချိန်မှာ chord ထဲမှာပါတဲ့အလုံးတွေဖြန့်တီးလိုက်တာအပေါ်က chord တွေကိုကျွန်တော်ကဖြန့်ပြီးတော့တီးလိုက်တာနော်အဲဆိုတော့ဒါမို့အပက်ဂျီယို77ကိုကျွန်တော်ကမတီးခင်မှာအမတီးခင်မှာကျွန်တော်ကခုနအပေါ်က chord တွေကို chord ကြီးပဲကြရင်လေ့ကျင့်တာပိုကောင်းတာပေါ့နော်ဒါမို့ခေါတီကိုအရင်လေ့ကျင့်ပြီးမှသူကပြောလို့ broken cock ဆိုလဲခေါ်တာပေါ့နော်အဖဲဂျီယိုတွေအဲ့အရာတွေကိုပြန်ပြီးတော့လေ့ကျင့်ဟောအဲ့အဲ့ဒီခါကျတော့ဘဲဘဲလက်ကအလင်းမီအောင်ပြောင်းနိုင်သွားတာပေါ့နော်ဒါလေးကျွန်တော်တီးပြမယ်နော် exercise 77တော့အဖဲဂျီယို technique ကအမှတ်မိမယ်ထင်ပါတယ်သူကလက်ကိုပြင်ထားရမယ်တော့တက်ဆိုင်အကျိုးလေးပေါ်မှာ5 3 5 4 3 2 5 4 3 2ကိုပြင်ထားမယ်ပြင်ပြီးတော့သူကတစ်ချောင်းစီပြောတာပါမနော်ဒါလေးတီးပြမယ်နည်းနည်းမြန်နေမလားတော့မသိတီးကြည့်မယ်နော် 1 2 3 ပြန်တီးပြမယ်နည်းနည်းဒီဟိုနေဖြစ်သွားလို့နော်ပြန်တီးပြမယ်မြန်တော့သိမ့်မယ်မြန်ပါအောင် 1 2 3 တစ်ခေါက်ပြန်ပြီးပြမယ် 1 2 3ပါလို့ဆိုရင်ဒီအလုံးမကြံခဲ့ဖို့အရေးကြီးရပါတော့တစ်ခေါက်ပြန်ပြီးပြမယ် 77 1 2 3မကောင်းသေးဘူးเนาะ 1 2 3 LED ကြည့်ပါအဓိကဘာလို့ဆိုနောက်ဆုံးအလုံးတွေမကြံခဲ့ဘူးပဲเนาะကော့တစ်ခုနဲ့တစ်ခုအပြောင်းပါเนาะနောက်ဆုံးအလုံးတွေကျောပေါင်တီးပြီးမှတခုနဲ့တခုပြောင်းရမယ်เนาะအဲ့ဒါအရေးကြီးပါတယ်အခုကကျွန်တော်ဒီ music in two lines ဆိုပြီးတော့ part နှစ်ခုခွဲရေးတဲ့သဘောပေါ့เนาะဟိုရှေ့မှာတော့ကျွန်တော်ကဒီ melody နဲ့ bass ကိုကျွန်တော်ကခွဲပြီးတော့ပြင်ရေးထားဦး melody နဲ့ bass ကိုတွဲထားတာပဲခုနလို stem တခုထဲမှာပဲတခါလဲတွဲထားတယ်အခုကကြတော့ကျွန်တော်က line နဲ့ line ဖတ်တော့မှာပေါ့အဲ melody အတွက်ကstem လေးအပေါ်ထောင်ထားမယ် bass အတွက်က stem လေးအောက်ချထားမယ်နော် melody အပါဝင်သူ့ရဲ့ harmony ရှိရဲအဲ့ဒါတွေကအပေါ်ထောင်ထားပြီးတော့ bass တခုတည်းအောက်ကို stem မှာချထားမယ်အဲ့တော့ rest တွေကလည်း melody မှာ rest ဟိုဒီ first beat မှာမရှိဘူးဆိုရင်ဒီမှာနမူနာပြထားတဲ့အတိုင်းဒီဘက်ကအပေါ်မှာနမူနာပြထားတဲ့ဒီ quarter rest တွေသုံးပြရမယ်နော်ဒါ melody မှာမရှိอ่ะ bass ရှိရဲဆိုရင် bass တီးပြရမှာခေါင်းလုတ်တဲ့ခါကျတော့ကျွန်တော်ကဘေးစဒီမယ်လိုဒီနဲ့ချိန်ပြီးတော့ဆက်ပြီးတော့တီးပါမှာပဲဘေးစ first beat မှာရှိရဆိုရင်ဘေးစဒီမယ်လိုဒီက second beat မှာရှိရဆိုရင် second beat မှာဒီတတိယ beat မှာဒီနောက် fourth beat မှာကျတော့ဒါမို့ဘိုင်းလူတီးမယ်နောက်เนาะဒီမှာဒီ
पान खु दामो ये खामा पान खु ये खामा नमूना प्यारा ए ने बी पाओ ना ओ ए मा ये रहा चनोवा रेस्ट में पावे बेस अटवे बेस वन मा रेस्ट में पावे ये रहा था अन मुझे लो रो में आओ था सुन सी गाने ते मनी यू बो ना रो तुम्हारा बी मा ये रहा पंजा था बेस अटवे का रेस्ट तत्त्व शी ना बेस आ फर्स्ट भी मैं था मेलोडी आ शी सो चनो बी नमूना ले उठी भी आमे तामो ना दिमा खूब ब्योज आशीरा दी रेस्ट या बेस मा तुआ ओ लुआ है तुआ रेस्ट पे आ रहा है तबो आ बेस अताओ सब यो मजूरो उसे तबो ना अरो चलो वा मेलोडी टी ने का चलो बेस अताओ मा चलो वा तब भी आमे ना लम्हा अपो मांटे मियो बेस अताओ वा तब भी आम ठाणे ने पता भी हो चलो दी अकुला में लीजिंग है अरा अधिक आठा भी हो ओ तो आई मुझे सही दिया मार के पारे दी बोल दी चिंगा एक्सरसाइज 78 बो ना आई मार चलो गुना भी और चीन भी आ जाए शी रहा पारे सो ये बेस पाने मेलोडी पाक का पार नकु कोई भी उपचार आ रहे या दी सावे ना 3-4 टाइम टू मार वे ना वो पिकअप नो लुक हो रहा तू आज जो वे ने बी सी है ना वो वन टू मार वे ने थ्री आई मा ना वो नहीं बो तटिया बामा बेस मा रेस्ट पे आता है तो वो आ आई छे मा ठीक है बेस ना मजूर हो छाप जो दाम हो तब ये ना अब वो मेलोडी आ रही है खा चलो मेलोडी आ बागो वा टी ने आ ठी छाप जो बोल लमा ली टाइम टेम भी होता है डाली दी बिया में टू मा वो में ना वन टू थ्री वन टू थ्री वन मैं रेस्ट लो ले अब वो जो ले तो टी है ना टी ने जो ले टी है था वो रेस्ट लो ले यानी बिया में रेस्ट रेस्ट माजू रेस्ट लीजू माजू रेस्ट लीजू रेस्ट माजू रेस्ट छाजू रेस्ट माजू छाजू रेस्ट ऐ तो आम तो आ बेस आने फ्या फ्या लाइट है ता डामा तो आ मेलोडी ने डामो ओवे ने तो आ रा पियो रिमो अतं शेम भी ओ पो भी ओ स्वयं सामुशी है पो भी ओ हो ठुकने ठुक फ्या फ्या ता ता जा आ रा हो ना डाली चलो डिबिया में सी वाने चलो डिबिया में गुरा रा चलो ने नहीं ये ठेने ना चलो शिसे बो ना 3-4 टाइम ना शिसे डिबिया में वन भी ओ टू मा चलो ओवे में पटमा डबा रो लो लाइम ना वन टू थ्री वन ဒီကြည့်ပါဒီလေးချက်ကနေကောင်းတယ်အခုကျွန်တော်ဒီ exercise 70ကိုသွားဟော sorry 79 79ကိုသွားမယ်နော်ဒါလည်း 3-4 time ထဲမှာဖြစ်ပါတယ်ဒါပေတခု3ထားမှာဒီမှာ key A ထဲမှာဖြစ်တယ် key A ဆိုတော့ကျွန်တော်က sharp 3ခုပါလာတယ်ဘာ sharp လဲ F sharp C sharp G sharp အဲ့တော့ F D C D G A တွေ့တန်းကျွန်တော်က sharp ဒီပေးရမယ်နော်တကယ်လို့ natural sign ပါလာရင်အော် natural sign တော့ဒီထဲမှာမပါဘူး accidental sharp တော့ပါလာအဲ့ဒါပါလဲဆိုရင်ဒုတိယဘာမှာ a sharp ဆိုတာပါလာ a sharp ဆိုတာပါလာရင်တော့ပါလာတဲ့အတိုင်းကျွန်တော်ကတီးပေးရမှာเนาะဒါ a sharp ကိုဒီမှာတီးပေးရမှာเนาะဒါလေးကျွန်တော်တီးပြမယ် 3-4 time ထဲမှာပဲဖြစ်ပါတယ် 2 3
Tali jalan pandi biar me exercise 79. Oh, key E deh mana? Key E deh mana? Tiga. 1, 2, 3. Piano di piano, 我讲，exercise80度要娃娃的，喏，打44单位的嘛，别把嘞，打嘞地边没，都要上面来抢的边打嘞，下面上面下面下面嘛，喏，这里是别多娃娃，喏，打嘞地边没44单位的嘛，喏， 1, 2, 3, 4。 啊，对啊，这来几遍多了，喏，都别太来抢你的。啊，你那嘛叫着的，那什么要变独家吧？喏，哎嘛叫着，哎那片多了，喏，咱们片多了，好，别你别没 1, 2, 3, 4。 ดูดีอะไรดีดูดีอะไรดูดีอะไรนะสองปีเนี่ยนะสองปีก็ไอเนี่ยเป็นสองวันเลยเมลูดี้อะเนาะเนาะตัดยาบาจาร์เราไอเนี่ยไอเลนิวอัตตะขันอะไรดังเนาะตามมาตัวเซมพีมาที่นะสองดูดีอะไรมาเลนิวว่าเนจูนั่นเล็กเลยอะเอฟว่าเล็กเตจูตัวมาสุดเนาะเลนิวเล็กเลยทำมุตัวละเนจูนั่นเตจูตัวละผู้พิวเซมพีถ้าจะเล่าเช้าอ่ะอัตตะขันอะไรดังเนาะ เอสไซด์81ตัวจีจ้าซูอะไรมาทรีโฟร์ไทม์มีเพียดเดตัวไมน่าคีเดมาเพียดเดเนาะน่าชักน่าจีชักเรียบปลาลาวีเอสซีเดนเดอร์เพียดถ้าไมน่าคีเดมาโมโลจีชักเรียบปลาลาเนาะมีจากคีเดมาเลยย่อย่อทุยรีบ่มีจากคีเดมาเลยตัวขนาดยาวเลยไมน่าคีเนี่ยมีจากคีเนี่ยย่อรีบ่เนาะทารีอาฟูฟูทรีโฟร์ไทม์มีเดมา ตาลีจะรอดีบ้างไหมเนาะตาลีเอา Eno di pada kaca guna sisa time yang sisa ni ni ramnya ni, tapi ai time yang tiba sisa ni undai time tiba. Yang dia macam, tuan lekra ni salah bukan ni, tamu no. Tuan lekra ni bukan salah, tamu no. Lekra ni salah ni, tu dia bawa semua ni, lekra ni semua ni. Atau dia bawa sama ni, lekra ni bawa atakan bio, piang bio, sah bio, tamu no. Ali tiba. 1, 2, 3.
piano ni piame. One, two, three. LED G wa exercise 81 kaung ne hu exercise 82 wo twa me 82 ja 3 4 time ne ma ba phit par de da le set pi lo ti ja de me tu ro le mo no exercise 82 1 2 3 ဒါလေ तू आ लखले ने सारा पो असिन पी ले मे เนาะကျွန်တော်ပြန်ဒီပြရမယ်1 2 3အခုကျွန်တော် exercise 83ကိုသွားမယ်83မှာကျောင်းနည်းနည်းရှင်းပြစရာရှိရယ်သူကဘာလဲဆိုရင်ကြိုဝင်တဲ့အလုံးလေးတွေလည်းရှိရယ်ကြိုဝင်တဲ့အလုံးလေးတွေက तू က1 2 3ရဲ့အကြွမှာဝင်တာအဲ့တော့နောက် तू ကကြိုဝင်တဲ့အလုံးတွေကဒါကွာထမပါတဲ့အလုံးတွေဖြစ်တဲ့အတွက်အဖက်ကြီးကိုပုံစံမျိုးဆိုတော့ तू ကလက်ကိုပြင်ထားပြီးရင်ပြင်ထားရက်ကနေ तू freeze လုပ်တာမှတည်ပြရအောင်နော် 1 2 3 and 4 and double သွားမယ်ไอ้ตัวบ่เนาะตูอ่ะโหโหပြောကြရှိတာအလုံးထူတွေဒါမျိုးဆက်ပြီးတော့တောက်လျှောက်ဟိုဟိုထပ်တလဲလဲလာလာရင်ဖြစ်လာရင်ตูอ่ะလက်ချောင်းတွေတုံးလို့ရလက်ချောင်းဟိုဒီတူညီတဲ့လက်ချောင်းအောင်ပဲဆက်ပြီးတော့တုံးလို့ရတယ်ပထမဘာမှာဆိုရင် M နေပြီးဆက်တီးခိုင်းတာဒါဒါဆိုရင် I မဲလာမယ်ဒါကြောင့်ကျိုးဟိုအလုံးပြောင်းသွားတော့ M နဲ့ပြန်သွားဒါကြောင့်လက်ညိုးနဲ့ပြန်သွားဟောလက်ကလေးဒါကြောင့်နောက်ဆုံးပထမပါးရဲ့နောက်ဆုံးဘီမှာပထမလိုင်းရဲ့နောက်ဆုံးပါးရဲ့နောက်ဆုံးဘီမှာကျတော့လက်ညိုးလက်ကလေးနဲ့နောက်ဆုံးဘီကိုမသွားမနဲ့လက်ညိုးနဲ့ဝင်လိုက်။ဘာလို့လဲဆိုရင်ဒီဒုတိယလိုင်းမှာကျွန်တော် M နဲ့စကျင်တော့ဒါမို့ M အော်လွှတ်ကြိုးသုံးကြိုးရလဲပါတယ် M I M A ဒါမို့သွားကျင်တယ် M I M A နော် M I M AA လက်တွေ့သုံးမယ်နော် M I M A B ရတယ် M ဒီ third B ကအစဒါ D ကအဲ့ N နဲ့ D ရဲ့ကောင် rest လုပ်နေသုံးလိုက်ရပါလို့ဆိုရင်ဒီသုံးချိုးတန်အောင်တက်လိုက်ခြင်းလို့ဘာလို့လဲဆိုသုံးချိုးတန်အောင်တက်ရမယ်ဒီမှာ rest လေးပါတယ်အောက်မှာအတုံးလေးတွေ့တယ်မလားအဲ့ဒါအဲ့တော့သုံးချိုးတန်အောင်တက်အဲ့တော့ကျွန်တော်အဲ့ဘားကိုဒီပြရမယ်ဆိုရင် rest ပြီးတော့ rest လုပ်ပြရမယ်ဒီကောဟိုသုံးသုံးကပြန်ပြင်ရပြင်ပြီးမှဒါမဆက်သွားပါဘူးเนาะအော်ဟောနော်တနည်းပြန် rest ဒါလေးကြည့်ပြမယ်เนาะပြင်ထားမယ်လက်ကိုအဘက်ကြီးကိုပုံစံဆိုပြင်ထားမယ်အရင် 1 2 3 and 4ဒီပြပြောင်းပြချိုးဝင်တဲ့အလုံး pick up note တွေပါလာရင်နောက်ဆုံးဘာကလဲ तू ကဒီဝင်တဲ့ pick up note နဲ့ပေါင်းမှ तू ကတဘာ complete ရတာဖြစ်တဲ့အတွက်ကျွန်တော်နောက်ဆုံးဘာမှာခြံထားပေးရမယ် तू ကနော် 1 နောက်ဆုံးဘာမှာ 1 2 3 မှာ rest ပေးထားတယ်တကယ်လို့နှစ်ခေါက်ပြန်ကြော့ရေးဆိုရင် 1 2 3 and 4 and
3 and mark kare set pyo wen ma 1 2 3 and 1 2 3 and 4 and taw taw no era le kaung ne ti chi ba